လုံးမဲ့တခင်ယေရှုခရစ်တော်နာမတော်နဲ့မင်္ဂလာပါဒီကနေ့မှာပေးခဲ့ခြင်းနဲ့မစလေးကတော့အားလုံးသိထားခဲ့တဲ့ငါကပတ်တော်လေးတပယာဖြင့်ခွာယူနိုင်ဖို့ရပေးခြင်းပါတယ်ရှင်မတေခရစ်ကျန်ခန်းချင်းနဲ့ဆက်ရှိအငယ်စကူလေးကိုဖတ်ပြခြင်းနာဖြစ်ပါတယ်တင်တို့သွားရလူမျိုးတကာတော့ကိုငါတပေးဖြစ်စေလျက်ခမေးတော်သားတော်တန့်ရှင်တော်ဝိညာဉ်တော်၏နာမ၌ပိဿံကိုပေးကြလောဒီဟာလေးပါနော်လူမျိုးတကားတော့ကိုငါတပိတ်ဖြစ်စေလေလို့သူပြောတယ်အဲ့ဒါဘာလို့လဲဆိုတခင်ယေရှုခရစ်တော်ကမိန့်မှာခဲ့တာဖြစ်တယ်အဲ့တော့လွန်ခဲ့တဲ့3-4ရက်တုန်းကကျွန်တော်မိတ်ဆွေတူကိုပုံလာစစ်တယ်နေ့ဟိုစီကဟိုတယောက်ကကျက်စာကြောင်းတတ်ထားတဲ့နင်းတပိတ်ကဘယ်လိုဖြစ်သွားရလဲတော့ကျွန်တော်ကအဲ့လိုမေးမှသူစီမံတပိတ်မဖြစ်ပါဘူးတပိတ်တော့ဖြစ်စေခြင်းအတွက်ပဲတပိတ်တော့အဖြစ်နေနေပဲတပိတ်တော့တခင်ယေရှုခရစ်တော်တပိတ်တော့ဖြစ်နေပဲမွေးထုတ်ဖို့သူပြင်ဆင်တာပါသူပြောတဲ့အခါမှာကျွန်တော်တို့နဲ့ခုခေတ်အခါမှာငါတပိတ်ဖြစ်စေလျက်နော်ငါတပိတ်ဆိုတာသခင်ယေရှုခရစ်တော်ကသူတပိတ်ဖြစ်ဖို့အတွက်ကျွန်တော်ကိုစေညွှန်းတာဖြစ်တယ်ဗောနော်ညွှန်းတာခိုင်းတာဗောနော်ဆိုတော့ကျွန်တော်တို့ကျတော့ခုခေတ်မှာတော့ဘယ်လိုဆိုခရစ်တော်ရဲ့တပိတ်တော်စစ်တွေပေါ်ထွက်လာဖို့ကျွန်တော်လောက်ဆောင်တာမဟုတ်ဘဲနဲ့ကျွန်တော်ဒီတပါမှုတော်ဆောင်လေးပါတွေပဲဖြစ်လဲဆိုတော့ခရစ်တော်ရဲ့တပိတ်တော်တွေမွေးမထုတ်ဘဲနဲ့မိမိတပိတ်အများကိုနော်မိတ်ဆက်ပြလိုက်တာငါတပိတ်နဲ့ဗောနော်ခရစ်တော်တပိတ်တော်မဟုတ်မိမိကိုယ်တိုင်တပိတ်အနေနဲ့မွေးထုတ်လာတာများတဲ့ခါမှာလူစုကိုင်းကောင်းဆောင်လို့ဗောနော်ကျွန်တော်ဖြစ်နေတာတွေမြင်လာတာများတဲ့ခါမှာဒါစီတီဖို့ဖြစ်ပါတယ်ငါတပိတ်မဟုတ်ပါဘူးနော်ခရစ်တော်ရဲ့တပိတ်တွေကိုမွေးထုတ်ပေးရမှာဖြစ်ပါတယ်စင်ချင်နိုင်ဖို့ရဒီနောက်ကပတ်တော်လေးအပြင်ကိုအားပေးတိုက်တွန်းလိုက်ပါရရစီတိုင်းပေါ်မှာဖတ်ခင်ကိုကြည့်ချပေးပါစေ